Okay, TBH Chef ကနေကြိုဆိုပါရစေ။ဒီနေ့မှာကျွန်တော်တို့ကို review down ရတဲ့အထဲမှာတော်တော်များများတောင်းရတဲ့ Huawei ရဲ့ Y9 Prime 2019 ကိုပုံမှန်လင်းပြောရရင်တော့အပြည့်ရှာသွားမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ Huawei ရဲ့ Y9 Prime အကြောင်းကိုစစချင်းကြကြချင်းတော့က 33,900 ဆိုတဲ့ဈေးနဲ့ full screen ရမယ် notch မပါဘူး pop-up selfie camera ပါမယ် Kirin 710 နဲ့ 4000 mAh ဖြစ်မယ် type C ပါမယ် ပြောမှာဆိုလို့ရှိရင် account တွေကြီး ပါပဲ account တွေနေကြီးပဲ channel တွေ ultra wide lens ပါမယ် ပေါ့နော် ဆပုမနေလင်းပြောလို့ရှိရင် Huawei အနေနဲ့ဒီလိုမျိုး price point နဲ့ဒီလိုမျိုး phone တစ်လုံးထွက်လာတာကျွန်တော်တို့အနေနဲ့လဲကိုယ်တိုင်လဲအံ့ဩတယ်ဘာလို့လဲဆိုတော့ပုံမနေလင်းပြောကြရအောင် Xiaomi ထဲမှာတော့မှဒီ price point နဲ့ဒီလို phone မျိုးမရှိသေးပါဘူးဆိုတော့စလိုက်အောင် So Y9 Prime ကိုကျွန်တော် first impression လောက်တဲ့အချိန်တုန်းက Huawei နဲ့ US government နဲ့ Google ban နဲ့ ban ညာ ban နဲ့ဆိုတော့ပုံမနေလင်းပြောလို့ရှိရင် လူတော်တော်များများဟာဟွာဝေးကဒီလိုဖြစ်တော့မှဈေးလျှော့လိုက်တာပါပြန်ပြီးတော့ဈေးကွက်ကိုထိုးဖောက်နေရပြီဆိုတော့ပုံစံမျိုးအားလုံးစီကအတန်တွေထွက်လာတယ်ပေါ့နော်ဒါပေမဲ့တစ်ခုခံကောင်းတာဒီနေ့မှာတော့ဟွာဝေးမှာဘာဘန်မှမရှိတော့ဘူးဆိုတော့ကစိတ်ချလက်ချကျွန်တော်လည်းပြောချင်တာပြောလို့ရပြီအရင်တုန်းက Google Play Service ကမဟုတ်ပါဘူးဒါပြီးလဲပါမှာပါပါပြီးသားဟာတွေကပါမှာပါလို့ပြောလဲမင်းကစပွန်ဆာပေးထားလို့အဲ့စကားပြောတာဆိုတဲ့ဟာမျိုးကပြောခံနေရတော့မယ်ဆိုတော့မှန်တာပြောလဲ အပြောခံရတာပဲဒီနေ့မှာတော့မှန်တာပြောလို့ရှင်းတော့ကြည့်ကြရမလို့တော့ဘူးတေးကြတာတခုက Google Play Service ရမယ်အခုဟွာဝေးကအရင်ကဟွာဝေးတိုင်းပါပဲဘာမှအပြောင်းလဲမဖြစ်သွားခဲ့ပါဘူးဆိုတော့ဒီ phone ကလက်ထဲကိုရောက်ရောက်ချင်းမှာတော့ premium ဖြစ်တယ်ဆိုတဲ့ခံစားချက်ကိုတော့ပေးမဲ့ဖုန်းမျိုးမဟုတ်ပါဘူးဆိုတော့33,900နဲ့ full screen experience ရမယ်ဆိုတာနဲ့ကျွန်တော်တို့ကတော့ပုံမှန်လင်းပြောရရင်မျှော်လင့်ချက်တော့အများကြီးမထားထားဘူးအဲ့ဒါကြောင့်မို့လို့ plastic သုံးထားလို့ချိဖြစ်တယ်ဆိုတဲ့ခံစားချက်မျိုး မရတော့ဘူးပေါ့နော်ကျွန်တော်တို့ personally ပေါ့ 4000 mAh battery ပါတဲ့အတွက်သူ့ရဲ့ body ကမျှော်လင့်ထားသလိုပဲလေးမယ် 196 gram ရှိမယ် ထူမယ် 8.8 mm ရှိမယ်ဒါပေမဲ့သူ့ရဲ့ size 6.59 inches ဆိုတဲ့ air zone size ကြီးကြောင့်သူ့ရဲ့ထူတာတွေလေးတာတွေကတိတ်ပြီးတော့မတိတာတော့ဘူးဘယ်လိုပြောမလဲခွင့်လွတ်လို့ရသွားတယ်ပေါ့ဗျာ design ကတော့အားလုံးပဲတည်ထားကြတဲ့အတိုင်းပဲတူတုံလေးကျွန်တော်ဒီနေ့ review လုပ်နေတဲ့ကလာက emerald green first impression လောက်ထားတဲ့ကောင်က blue ပေးဟာပိုလှလဲဆိုတော့ကြည့်တဲ့သူရဲ့မျက်လုံးမှာမူတည်တယ်ကျွန်တော်တို့နှစ်ခုလုံးကိုညီလူမျှတူပဲလှတယ်လို့ထင်ပါတယ်တစ်ခုခါတစ်ခုတက်ပိုလှတယ်လို့တော့မထင်ပါဘူးအနောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ triple camera ပါမယ် fingerprint sensor ပါမယ် အောက်ကိုကြည့်လိုက်မယ် ဆိုလို့ရှိရင်တော့ ကျွန်တော်တို့ 3.5 mm jack ပါမယ် type C ပါမယ် speaker ပါမယ် ဆိုတော့တော်တော်လေးကိုဝမ်းသာစရာကောင်းတဲ့အချက်ပေါ့နော်ဒီလို price point မျိုးမှာကျွန်တော်တို့ micro USB 300 မျိုးမဟုတ်ဘဲနဲ့ type C ကို wanda aya sapwe myin dwe ya ma phit par de ko ye mingala ba da ba me ho ta ai yo le wanda lo mi ya ba u ba chaung le so daw u naw video naw phat ma set pyo pya ba me to chu nu build quality aya cloud de hne ya de feeling ga le ma so u ta a ma ma u ta a le ma pyo u cloud de ya chaung chi phit ni le so de khan sa che myu le ma ya u solid phit par de display ma 6.59 inches phit me 1080p plus phit me da ba me ta cha do full screen phone ni ne ma du da tu a ips lcd phit daw ma ba ဆိုတော့ size ရဲ့သူ့ရဲ့ notch မှာပါတဲ့ခံစားချက်ရဲ့အဲ့ဒါနေကတော့အားရစရာကြီးဖြစ်နေလိမ့်မယ် screen to body ratio ကြီးကလည်းကောင်းတယ် screen real estate ကြီးကလည်းအကြီးကြီးပဲနောက်ဆုံးဒီ screen real estate ကြီးတဲ့ဆိုတဲ့နေရာမှာ screen real estate ဆိုတဲ့ဟာကိုကျွန်တော်တို့တစ်ချက်အရင်ရှင်းပြကြည့်ပါမယ် screen real estate ဆိုတာ screen မှာ content ဘယ်လောက်များများမြင်ရလဲ icon ဘယ်လောက်များများမြင်ရလဲ text ဘယ်လောက်များများမြင်ရလဲ အဲ့ဒါကိုဆိုလိုချင်တာပါဒါပေမဲ့ဒီဖုန်းရဲ့ဆက်ဆက်ချင်း default အနေနဲ့ကတော့ screen real estate ကကောင်းမှာမဟုတ်ဘူးရှိသမျှအရာတွေအကုန်လုံးအကြီးမြင်ရမယ်ပေါ့နော် icon တွေဆိုရင်လည်းအကြီးမြင်ရမယ်စာတွေဆိုလည်းအကြီးမြင်ရမယ်ကျွန်တော်အနေနဲ့မှာတော့အဲ့ဒီ setting ကိုကျွန်တော်တို့ setting တွေက display ထဲမှာ text and display size ဆိုတဲ့ဟာလေးကိုအဆုံးထိ show လိုက်မယ်ဆိုလို့ရှိရင်တော့အများကြီးပို့ပြီးတော့ကြည့်လို့ကောင်းမယ်လို့ထင်တယ်အကြီးမြင်ရတဲ့ထက်ဆိုလို့ရှိရင်အများကြီးမြင်ရတာကိုကျွန်တော်တော့ personally ပို့ပြီးတော့ prefer ဖြစ်ပါတယ် ဆိုတော့ကျွန်တော်တို့ Facebook ကို scroll လုပ်တဲ့အချိန်မျိုး web browser လုပ်တဲ့အချိန်မျိုးတွေမှာအများကြီး scroll လုပ်နေစရာမလိုဘဲနဲ့အများကြီးမြင်နေရတဲ့ခံစားချက်ကတော်တော်လေးမိုက်ပါတယ်ဒါပေမဲ့ screen size ကြောင့်သာအားရစရာဖြစ်နေပေမဲ့ panel quality ကြောင့်တော့အားရစရာဖြစ်နေမှာမဟုတ်ပါဘူး panel ကြီးကစုပ်ပြတ်တဲ့နေလို့ပြောချင်တာမျိုးတော့မဟုတ်ဘူးဗျာ ဥပမာအဖြစ်ကျွန်တော်တို့ display brightness ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ် ဘေးဘက် ညာဘက် အပေါ်ဘက် အောက်ဘက် ကနေပြီးတော့ကြည့်လိုက်ရင်လည်း viewing angle တွေလည်းအဆင်ပြေတယ် အဲတိတ်ပြီးတော့အားမရတာက color reproduction မိုက်မှာပါ တိတ်ပြီးတော့ color accurate မဖြစ်ဘူး color တွေကနည်းနည်း dull ဖြစ်တယ်လို့ခံစားရတယ် တိတ်ပြီးတော့ vibrant မဖြစ်ဘူးပေါ့နော် OLED လို့တော့ဘယ်ကောင်းနိုင်မှာမလဲ IPS LCD ဆိုတော့ IPS LCD ဖြစ်နေတဲ့အတွက် under screen fingerprint နဲ့ထည့်လို့မရတဲ့အတွက် fingerprint ကအနောက်ဘက်ကိုရောက်သွားမယ် ဒါမဲ့လည်းတိတ်တော့လည်းကိစ္စမရှိဘူး fingerprint ကမြန်တယ်လုံးဖြစ်တယ် ပြီးတော့ဒီလို phone size အကြီးကြီးတွေမှာ 100 operation အဆင်မပြေတဲ့အခါမျိုးတွေအတွက်လည်းတိတ်ပြီးတော့ပူနေစရာမလိုဘူးကျွန်တော်တို့
နောက်ဘက်က fingerprint sensor ကို downward swipe လုပ်လိုက်မယ်ဆိုလို့ရှိရင် notification bar ပေါ်လာဟိုဘက်ဒီဘက် swipe လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ photo တွေကို browse လုပ်လို့ရတာဓာတ်ပုံရိုက်လို့ရတာဖုန်းကင်လို့ရတာအစရှိတဲ့အရင်တုန်းကရနေကြ functionality လေးတွေကိုကျွန်တော်တို့ bonus အနေနဲ့ရလိုက်တယ်လို့ပဲဆိုရတော့ဗျာ and the screen fingerprint ပါတဲ့ဖုန်းတွေမှာကျတော့အဲ့ဒီကောင်လေးမရတော့ဘူးပေါ့ဒီလိုပဲ account ဘက်ကလှည့်တွေးပြရတာပေါ့ပြောနေတဲ့ display ရနေပြီးတော့လမ်းကြောင်းလွဲပါပြီဆို display ဘက်လေးပြန်လှည့်လိုက်အောင်ဆို lower mid range ဖုန်းတွေဒီလိုမျိုး3သိန်းဝန်းကျင်တန်းဖုန်းတွေမှာသုံးတတ်တဲ့720p plus လို့မျိုးမသုံးမိထားတာကိုပဲတော်တော်လေးကျေးဇူးတင်ရမယ်အနေအထားမျိုးမှာရှိတယ်6.59 inches ဖြစ်တဲ့အတွက်အရင်ကြီးတော့ 1080p plus က sharp ဖြစ်နေမှာမဟုတ်ပေမဲ့တော်တော်လေးကိုလက်ခံလို့ရပါတယ် 1080p plus သုံးမိထားတာလေးကိုပဲတကယ်ကျေးဇူးတင်ပါတယ်ပုံမှန်လင်းလင်းပြောလို့ရှိရင်ဒီဖုန်းကိုကျွန်တော် first impression တော့ကကင်မရာကိုတိတ်ပြီးတော့ကောင်းလိမ့်မယ်တိတ်ပြီးတော့သုံးစားလို့ရလိမ့်မယ်လို့မထင်ထားဘူးဒါပေမဲ့တင်းတင်းကြပ်ကြပ်သုံးကြည့်တဲ့အချိန်မှာတော့မဆိုးရှာပါဘူး16 megapixel f1.8 main camera ပါမယ် 8 megapixel ultra wide ပါမယ် 2 megapixel f2.4 depth sensor ပါမယ် so tele lens တော့မပါဘူး night mode ရမယ် pro mode ရမယ် pro mode မှာဆိုလို့ရှိရင်လည်းအကုန်ချိန်လို့ရမယ်ကျွန်တော်တို့ white balance တွေ manual focus တွေ iso တွေ shutter speed တွေအကုန်ချိန်လို့ရမယ်ဒါပေမဲ့ shutter speed က10စက္ကန့်အထိပဲအများဆုံးရမယ်ဆိုတော့ star trade ပုံနေတော့ရိုက်လို့ရမှာမဟုတ်ဘူးအဲ့လိုမျိုးရိုက်ချင်တယ်ဆိုလို့ရှိရင်တော့ P30 Pro တွေတလုံးလိုပါလိမ့်မယ်ကိုမင်္ဂလာပါဆိုပုံမှန်လည်းပြောရမယ်ဆိုလို့ရှိရင် तू ကနေပြီးတော့တော်တော်လေးကိုလက်ခံလို့ရတဲ့ image quality တခုကိုထုတ်ပေးနိုင်ပါလိမ့်မယ် flagship level ကိုမမျှော်လင့်ဖို့ပဲလိုတာပါအထူးသဖြင့် night mode လို့ကောင်းမျိုးပါ night mode ပါလိုက်ပြီဆိုလို့ရှိရင်လူတန်းကတော့လိုလိုက်မှလန်ထွက်ကျွတ်ထွက်ပြီးတော့ပြန်ထွက်နေတဲ့ဟာတွေကိုပဲဟိုမျက်လုံးထဲမှာပြင်းမြင်ရမှာပါဒါပေမဲ့ဒီလိုမျိုး mirror phone တစ်လုံးမှာတော့အဲ့လောက်ထိမျှော်လင့်ထားလို့မရဘူးဘာကြောင့်လဲဆိုတော့သူ့မှာ OIS မှာပါလို့ပါဆိုဥပမာအဖြစ်ကျွန်တော်တို့အမှောင်ထဲမှာလူတစ်ယောက်ပုံကိုရိုက်မယ်ပဲထားပါတော့night mode က long exposure mode တမျိုးဖြစ်တဲ့အတွက်ကျွန်တော်လက်ကိုညံအောင်ထားရပါတယ်။ဒါပေမဲ့ကိုရိုက်တဲ့လူကလည်းနည်းနည်းလှုပ်ရိုက်နေတဲ့လူကလည်းနည်းနည်းလှုပ်နဲ့တတိယရှင်ကြတော့ရိုက်လို့ရမှာမဟုတ်ဘူး scenery တွေတော့အခုဒီမှာပြထားတဲ့အတိုင်းပဲရိုးရိုး mode ထက်စားလို့ရှိရင်တော့ပိုကောင်းအောင်ရိုက်လို့ရပါတယ်။ပြီးတော့ကျွန်တော်လက်ထဲမှာ default တစ်လုံးပဲရှိတယ်။ environment ကိုတတိယချက်ချချိန်ပြီးတော့ setting တစ်ခုချင်းစီအသေးစိတ်လိုက်ချိန်ပြီးတော့ပိုကောင်းတဲ့ပုံတပုံထုတ်ပေးနိုင်တာလေမဆိုးလာပါဘူးဆိုတော့ဒီပုံကတော့ကျွန်တော်တို့အော်တိုနဲ့ရိုက်ထားတဲ့ပုံအခန်းထဲကမီးကအဝါရောင်ဖြစ်နေတဲ့အတွက် white balance မှာနည်းနည်းလေးတိုင်ပတ်နေတယ်ပြီးတော့အလင်းရောင်ကအရင်ကြီးမလုံလောက်တဲ့အတွက်ကျွန်တော်တို့ ISO က800ဖြစ်နေတယ်ဆိုတော့ noise လေးနည်းနည်းပါမယ်ပြီးတော့ auto focus ကတိတ်ပြီးတော့အလုံးမလုံဘူးနည်းနည်းလေးနှေးနေတယ်ပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့က manual focus manual white balance manual shutter speed နဲ့ရိုက်လိုက်တဲ့အခါမှာဒါကတော့ ISO 50နဲ့ရိုက်ထားတဲ့ပုံဖြစ်တဲ့အတွက်ခုနကတော့ ISO 800ထက်စားလို့ရှိရင်အများကြီးပို့ပြီးတော့ clean ဖြစ်သွားတယ်ပြီးတော့ white balance မှာလည်းကိုယ့်ဘာသာကို color temperature ပြန်ချိန်ထားတဲ့အတွက်အများကြီးပိုကောင်းသွားမှာပါဒါပေမဲ့ကျွန်တော်သဘောမကျတဲ့တစ်ချက်က pro mode ကို pro mode လိုမျိုးတက်တက်သဘောထားတာမျိုးမဟုတ်ဘဲနဲ့သူက mode ထဲမှာဝင်ပြီးတော့မှဝင်ရတာရတိတ်ပြီးတော့အားရစရာမရှိဘူးဒါကတော့ EMUI ရဲ့အားနည်းချက်လို့ပဲပြောရမှာပါပြီးတော့သူ့ရဲ့ 16 megapixel f2.0 ဖြစ်တဲ့ selfie camera ပေါ့နော် pop-up selfie camera လည်းမဆိုးဘူးလို့ပြောလို့ရတယ်ပုံမှန်နည်းနည်းပြောမယ်ဆိုလို့ရှိရင်တော့ oppo ro vivo ro လိုမျိုးတော့ထောက်ပြလောက်စရာအားသာချက်တစ်ခုတော့ဖြစ်နေမှာမဟုတ်ဘူးဒါပေမဲ့လည်းတော်တော်လေးလက်ခံလို့ရတယ်တခုပဲအဲ့ဒီ pop-up selfie camera တက်လာတာနည်းနည်းလေးနှေးတယ်လို့ပြောလို့ရပါတယ်အာပြီးတော့ကျွန်တော်တခုသဘောမကျတာရှိသေးတယ်သူရဲ့ ultra wide camera က color shift ကတော့အရင်မဆိုးဘူးပေါ့နော်ပြောမယ်ဆိုလို့ရှိရင်အလင်းရောင်လုံးလုံးလောက်ရှိတယ်ဆိုလို့ရှိရင်တော့ ultra wide ကအလုပ်ဖြစ်တယ်ဒါပေမဲ့ ultra wide မှာ pro mode လည်းရိုက်လို့မရသလို night mode လည်းရိုက်လို့မရဘူးဆိုတော့ညဘက်မှာကျွန်တော်တို့ low light ကောင်းကောင်းနဲ့ ultra wide shot ကတော့ဘယ်နည်းနဲ့မှရနိုင်မှာမဟုတ်ဘူးညဘက်ဆိုလို့ရှိရင်သူရဲ့ ultra wide lens ကအလိုလိုနေရင်သုံးစားမရဖြစ်သွားပါလိမ့်မယ်โอเคဆိုတော့ဒီလိုမျိုးဖုန်းကြီးကြီးတွေမှာကျွန်တော်မျှော်လင့်မိတာကတော့ stereo speaker ဒါပေမဲ့မပါဘူး mono speaker ပဲပါမယ်အတန်ကလည်းအရင်ကြီးအားရလောက်စရာတော့မရှိဘူး game တွေပါလေဆိုတော့ရုပ်ရှင်တွေလည်းကြည့်မယ်ဆိုလို့ရှိရင် block လုပ်သွားတာအရင်ကြီးလွယ်လွန်အကြီးတယ်ဆိုတော့ speaker တော့သူ့ရဲ့အားသာချက်မဟုတ်ဘူးဆိုတော့ performance ကတော့ဘယ်လိုနေလဲဆိုတော့ performance မှာသူ့မှာတုံထားတဲ့ SoC က Kirin 710F ပါပြောမယ်ဆိုလို့ရှိရင် Kirin 710ပဲနည်းနည်းလေး overclock လုပ်ထားတဲ့သဘောမျိုးပေါ့နော်နည်းနည်းလေးပို့ပြီးတော့မြန်နေပေါ့ဒါပေမဲ့ Kirin 710က Kirin 710ပါပဲ Kirin 710နေရာ Huawei ကထုတ်လာတာတော်တော်လေးကိုများနေပါပြီ Nova 3i နဲ့ကနေထုတ်လာလိုက်တာအခုဒီကိုမကုံနိုင်တော့ပါဘူးဒါပေမဲ့လည်းအရင်တုန်းက Nova series မှာတုံးခဲ့တဲ့710ကအခု Y series ကိုရောက်လာပြီဆိုတော့ price to performance မှာတော့ပိုကောင်းသွားတယ်လို့ပြောလို့ရမယ်ပြီးတော့ Kirin 810နေလည်းထွက်လာပြီဆိုတော့ဒီဖုန်းကတော့နောက်ဆုံးဖုန်းဖြစ်ပါလိမ့်မယ်လို့ထင်ပါတယ်နောက်ထပ်ပါလာလိမ့်မယ်ဆိုလို့ရှိရင်လေ lower entry level ဖုန်းတွေမှာပဲပါလာလိမ့်မယ်လို့မျှော်လင့်ပါတယ်ဆိုတော့ Kirin 710ကိုဒီလိုကြီးပြောနေတာ Kirin 710ကမကောင်းလို့လားဆိုတော့တဝက်စီပဲပြောရမှာပေါ့နော် CPU performance မှာတော့သူ့ရဲ့ performance က Snapdragon 660 နဲ့အမ်တူမတာကိုမတာပေါ့နော်နည်းနည်းလေးခုံချင်းရှင်လို့ရတဲ့အနေအထားမျိုးမှာရှိရဆိုပေမဲ့
GPU performance မှာတော့ Snapdragon 660လောက်ကိုလိုက်မမိတာပါဆိုတော့ GPU performance မကောင်းတော့ဘာဖြစ်လဲဆိုတော့အရှင်းဆုံးပြောရမယ်ဆိုလို့ရှိရင် game တွေဆိုလို့ရှိရင်ထစ်ပါတယ်ဆိုတော့ကျွန်တော်ဥပမာအပြင် PUBG ဆော့မယ်ပဲထားပါတော့ဗောနော် graphic setting ကိုကျွန်တော် HDD ထားလို့ရတယ် HD ကတော့မရဘူး high frame rate ထားလိုက်မယ်ဆိုရင်တော့မှသူ့ရဲ့ frame rate ကငြိမ်မနေဘူးတော်တော်လေးကို fluctuation များတယ်ခဏခဏထစ်သွားတာမျိုးတွေများတယ်ဆိုလို့ကျင်တာဒီဈေးနဲ့ PUBG ကိုဒီတက်အများကြီးကောင်းအောင်ဆော့လို့ရတယ်နီလန်နေရတော့အများကြီးရှိတယ်ဒီကောင်က PUBG ဆော့ဖို့အတွက်ရွေးချယ်စရာတခုကတော့ဖြစ်ရှင်မှာဖြစ်မယ်တခုတော့ရှိတာပါနော် graphic ကို short ဆော့နိုင်တယ်ဆိုလို့ရှိရင်တော့မဆော့ဘူးသူ့ရဲ့ screen ကြီးကလည်းအကြီးကြီးပဲ battery ကလည်း 4000 mAh ဆိုတော့အဲ့လိုပြန်စဉ်းစားကြည့်လိုက်တော့လည်းမဆိုးပြန်ဘူးဒါပေမဲ့လည်း high frame rate လိုချင်တယ်ဆိုလို့ရှိရင်တော့အားမပေးပါဘူးသူတက်အများကြီးတက်တာတဲ့ဥပမာအဖြစ် Redmi Note 7လို့ကောင်မျိုးကတော့မှကောင်းကောင်းမွန်မွန် handle လုပ်နိုင်ပါလိမ့်မယ်ဒါပေမဲ့ Redmi Note 7မှာပြဿနာတခုရှိတယ်လို့အလုံးမဲ့သတိထားမိကြမှာပါ heat issue ပါPUBG 4ဘွဲ5ဘွဲလောက်ဆွတ်လိုက်ပြီဆိုလို့ရှိရင်တော့ဖုန်းကပူလာပြီးတော့ထွက်ထွက်သွားတာမျိုးတွေကြုံမှုကြမှာပါဒီကောင်မှာတော့ကံကောင်းစွာနဲ့ပဲအဲ့လိုပြဿနာမျိုးမရှိဘူးသူက 12nm architecture ပေါ်မှာအခြေခံထားတဲ့ Kirin 710ဖြစ်တဲ့အတွက်နည်းနည်းလေးပို့ပြီးတော့ efficient ဖြစ်တယ်ကုလင်ပိုင်းမှာနည်းနည်းလေးပို့ပြီးတော့နိုင်နေတယ်အဲ့ပြီးတော့ power efficient လည်းဖြစ်တယ် EMUI ရဲ့ power management ကိုလည်းအားလုံးပဲတည်ထားကြလိမ့်မယ်လို့မျှော်လင့်ပါတယ်4000 mAh ရဲ့ Huawei ရဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင် 2day phone အသာလေးပြောလို့ရပါတယ်ဒါပေမဲ့ဒီမှာစိတ်မကောင်းစရာtype c တော့ကျွန်တော်ပြောတဲ့စိတ်မကောင်းစရာနောက်မှပြောမယ်ဆိုတဲ့ဟာအခုလာပါပြီ fast charging မရပါဘူး 10W အထိပဲရမှာပါဆိုတော့ 4000 mAh ဆိုတာကြီးကို fast charging မပါဘဲနဲ့သွင်းရတာတော့နည်းနည်းမျက်ရည်ဝဲမိတယ်ဆိုတော့ကျွန်တော်10နာရီသွင်းမယ်ဆိုလို့ရှိရင်55ရာခိုင်နှုန်းပဲပြည့်မယ်အပြည့်သွင်းမို့ဆိုလို့ရှိရင်2နာရီနဲ့10မိနစ်ကြာမှာပါဆိုတော့ကိုအိတ်နေတဲ့အချိန်မှာသွင်းရင်သွင်းမဟုတ်လို့ရှိရင်တော့တိတ်မစားတာပါဘူးဘယ်လိုပြောမလဲ fast charging မပါတဲ့အတွက် premium ဖြစ်တယ်လို့မခံစားရတော့ဘူးပေါ့နော်ပြောလို့ပြောတာတော့မဟုတ်ဘူးပြီက fast charging ဆိုတာနောက်ပိုင်းမှာ premium ဖြစ်တဲ့ feature လို့တော့ပြောလို့မရတော့ဘူးနောက်ပိုင်းမှာပါကိုပါရမယ်ပါကိုပါသင့်တဲ့ feature တခုလို့ဖြစ်လာပြီဆိုတော့ fast charging မပါတာ premium မဖြစ်တာမဟုတ်ဘဲနဲ့ fast charging မပါတာအပြစ်တခုဖြစ်လာပါပြီဒီခက်ကပေါ့နော်အဲ့ဒီခုကတော့တော်တော်လေးကိုအပြစ်တင်နေရရှိပါတယ်ဆိုတော့ဒါပေမဲ့လည်းအကောင့်ဘက်ကနေပြန်ပြီးလှည့်တွေးကြည့်လိုက်မယ်ဆိုလို့ရှိရင် RAM အနေနဲ့မှာ 4GB ပါမယ် storage မှာ 128GB ရမှာပါဆိုတော့သူများတွေလိုမျိုး 64GB ဘာညာစမကလာမဟုတ်ဘူး 4128 ကိုကျွန်တော်တို့3,390နဲ့ရမယ် SD card ထပ်ဆိုင်လို့ရမယ် 512GB ထိရမယ်ဒါပေမဲ့SD card စိုက်မယ်ဆိုလို့ရှိရင် triple slot မဟုတ်တဲ့အတွက် SIM ကို dual SIM သုံးလို့မရပါဘူးတကယ်တမ်းသာပေါ့နော်ကျွန်တော်စိတ်ကူးယဉ်ကြည့်တာပေါ့464လို့ဟာမျိုးလေးကို3000လောက်နဲ့ရမယ်ဆိုလို့ရှိရင်အများကြီးပို့ပြီးတော့ sexy ဖြစ်သွားမယ်လို့ထင်ပါတယ် okay ဆိုတော့ကျွန်တော် conclusion နေနဲ့ပြောရမယ်ဆိုလို့ရှိရင် Y9 brand 2019ကကောင်းလားပေါ့လွယ်လွယ်မေးရမယ်ဆိုလို့ရှိရင်တော့လွယ်လွယ်ပြန်ဖြေရမယ်ဆိုရင်တော့မဆိုးပါဘူးကောင်းပါတယ် screen real estate GG full screen experience ကိုသေးတတဆုံးနဲ့ရကျင်နေသလိုရှိရင်သူမတပါရွေးချယ်စရာလောလောဆယ်မရှိသေးဘူးအဲ့ဒီနောက်ကွယ်မှာပေးဆက်လိုက်ရတာ fast charging GPU performance မဆိုးဘူးလို့ပြောလို့ရတဲ့အပိုင်းနေရာ CPU performance သူ့ရဲ့ build quality ပြီးတော့သူ့ရဲ့ overall price to performance ဒီလိုမျိုး full screen ဖြစ်တဲ့အထဲမှာကျွန်တော်ပြောနေကြစကားကိုပဲထက်ပြောရမယ်ဆိုလို့ရှိရင် Xiaomi တော့မှဒီဈေးနဲ့မရှိသေးတဲ့အတွက်အဲ့ဒါအသင်လိုချင်တဲ့အချက်ဆိုလို့ရှိရင်တော့ဒီဖုန်းကလုံးဝမှားယွင်းတဲ့ရွေးချယ်မှုတစ်ခုမဟုတ်ပါဘူးလို့ပြောရင်းနေပဲနောက်နေ့မှတွေ့တာပေါ့